ကနေ့ကျမတို့ဆင်ခြင်ခွန်အားယူဖို့ရန်အတွဲရေရှာရအခန်းကြီး60နဲ့ပဲဖြစ်ပါတယ်။အခန်းကြီး60နဲ့မှာအငယ်1ကနေ7နဲ့အထိရှိပါတယ်။အဲ့ဒီအခန်းကြီး60နဲ့မတိုင်ခင်မှာကျမတို့ရဲ့အဲဒီရေရှာရအကြောင်းလေးကိုနည်းနည်းလေးဏိဒံပြောချင်တယ်။အဲ့ဒီအရာကရေရှာရဟာအခန်းကြီး1ကနေအခန်းကြီး66အထိရှိတယ်။အဲ့မှာအပိုင်းကြီး3ပိုင်းအနေနဲ့ကျွန်တော်တို့ရမှာဖြစ်တယ်။အခန်းကြီး1ကနေ39အထိတော့ဗတ္ထမဟေရှာယလို့ကျွန်မတို့လေ့လာဆင်ခြင်ကြရသလိုအခန်းကြီး40ကနေ55အထိတော့ဒုတိယဟေရှာယဆိုပြီးမှဒုတိယပိုင်းအနေနဲ့လေ့လာဖွင့်အားယူလို့ရပါတယ်။56ကနေ66အထိတော့တတိယဟေရှာယဆိုပြီးမှကျမတို့ခွဲခွဲခြားခြားအပိုင်းနဲ့အပိုင်း၃ပိုင်းအနေနဲ့ကျမတို့လေ့လာနိုင်ပါတယ်လို့ကနေ့ကျမဝင်ရမယ်အပိုင်းကတော့60နှစ်ဆိုတော့ဟေရှာယ56နဲ့66မှာပါတယ်တတိယဟေရှာယနဲ့ဆိုင်တဲ့အပိုင်းလေးကိုကျမတို့ဆင်ခြင်ယူဖို့ရန်အတွေ့ဖြစ်တဲ့60နှစ်တစ်ခုကိုပဲကျမတို့ခေါင်းစဉ်ပါပေးထားတယ်လဲဆိုပြန်လဲတိဆောက်ခြင်းနဲ့ဆိုင်တော်ဆုတောင်းခြင်းလို့ပြောပါတယ်။ဘာကြောင့်လို့မို့လို့လဲဆိုရင်ယေရုရှလင်မြို့ကိုပြန်လဲတိဆောက်ခြင်းဗိမာန်တော်ကိုပြန်လဲတိဆောက်ခြင်းနဲ့ဆိုင်တဲ့ဆုတောင်းချက်တွေပဲကျမတို့တွေ့ရတာဖြစ်တယ်။ဒါကြောင့်မို့ကျမတို့အသေးစိတ်ပြန်ပြီးကြည့်မယ်ဆိုရင်506ကနေ66တခုလုံးကိုတတိယဟေရှာယလို့လည်းပြောသလို trial Isaiah လို့လည်းပြောတာဖြစ်တယ် new name for Jerusalem လို့လည်းသုံးထားတာကိုတွေ့ရတယ် new name for Jerusalem Jerusalem မြို့ကိုနာမည်အသစ်ပေးခြင်းပေါ့နော်တနည်းအားဖြင့်နာမည်အသစ်ပေးခြင်းအဲဒီအခြေအနေတခုကိုပြန်ပြီးကြည့်မယ်ဆို18နဲ့19ရာစုမှာဒီဓမ္မပညာရှင်တွေကရှေ့ဦးစွာ40နဲ့အခန်းကြီး40ဟေရှာယခန်းကြီး40နဲ့66ကိုဒုတိယဟေရှာယလို့ပဲပြောတာဖြစ်တယ်။သို့တော်လည်းနောက်ပိုင်းကျတော့ဒီဟေရှာယ40နဲ့66အထိသေးချပြန်ပြီးတော့သုံးသပ်ကြည့်တဲ့အခါမှာဒုတိယဟေရှာယဖြစ်တဲ့အရာကို1892ခုနှစ်မှာတော့တတိယဟေရှာယဆိုပါ56နဲ့66ကိုတီးတန့်ပြန်ခွဲလိုက်တယ်ဆိုတော့တွေ့ရတယ်။ဘာကြောင့်မို့ခွဲလိုက်တယ်လဲ50ကနေ55အထိတပိုင်း56ကနေ66အထိတပိုင်းဒုတိယနဲ့တတိယအနေနဲ့ပြန်ပြီးခွဲထုတ်ရခြင်းဟာအချက်3ချက်ကိုတွေ့ရမှာဖြစ်တယ်။နံပါတ်1တစ်ချက်ကဟေရှာယ56နဲ့66တွင်ပရောဖက်ဒီဟောပြောနေတဲ့အရာဟာအဲဘဒုတွေကိုပြောနေတယ်လေဆိုရင်တိုင်းတစ်ပါးမှာရောက်နေတဲ့ယူဒလူမျိုးတွေအတွက်ပဲเนาะယူဒလူမျိုးတွေအတွက်ပဲယေရုရှလင်မြို့တို့ပြန်ရောက်လာတဲ့လူထုတွေအတွက်မဟုတ်ဘူးဆိုတာကိုတွေ့ရတာဖြစ်တယ်ပြီးဒုတိယအချက်ကပရောဖက်ဟေရှာယပြောပုံဆိုပုံတွင်တင်ပုံကြတော့ဒီထုံးမတူပေါ့ပြောတန်လေးတန်ဒီမတူညီတော့ဘူးဆိုတာကိုတွေ့ရတယ်အကြောင်းအရာလဲမတူညီတဲ့အတွဲကြောင့်မို့ကျမတို့ဒီတတိယဟေရှာယဆိုမှခွဲလိုက်တာဖြစ်တယ်ဒုတိယဟေရှာယကြတော့အကျင့်သိက္ခာနဲ့ဝတ်ပြုကိုးကွယ်ခြင်းတွေကိုသေချာမသွန်သင်ဘူးဒုတိယအပိုင်းမှာကြတော့ဥပုနေကိုစောင့်ထိန်ဖို့ဖျားခင်နှစ်တက်တဲ့အစာရှောင်ခြင်းကဘာလဲဆိုတဲ့ဟာကိုသွန်သင်ထားတာမျိုးမတွေ့ရဘူးဒါကြောင့်မို့ပရောဖက်ပြောပုံထုံးမတူတော့ဘူးဆိုတဲ့အရာတွေ့ရတယ်ဒါကြောင့်မို့တတိယမြောက်အချက်မှာကြတော့တိတိကျကျခွဲလိုက်တဲ့အခါမှာဒုတိယဟောပြောချက်ဒီတတိယဟောပြောချက်တဲ့ပိုပြီးတော့မှတိကျနေတယ်တတိယကျတော့အကျယ်ကြီးအကျယ်သွင်းတကယ်ပဲအသေးစိတ်အစာရှောင်ခြင်းအမှန်ဆိုတာဘာလဲဆိုတာအသေးစိတ်ပေါ်ပြသွားတယ်ဒါကြောင့်မို့ဒီဟေရှာယ40နဲ့55 56နဲ့60ကွာခြားချက်3ချက်ကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်မို့56နဲ့66ကိုတတိယဟေရှာယဆိုပြီးမှခွဲလိုက်တယ်ဆိုတဲ့အကြောင်းတွေ့ရတယ်ဒါကြောင့်မဟေရှာယတိတ်ကနေ66မှာအပိုင်း3ပိုင်းကိုတွေ့ရမှာဖြစ်တယ်တိတ်ကနေ39ဗတ္ထမအပိုင်း55ကနေမှ56အထိဒုတိယအပိုင်းဒုတိယဟေရှာယ56ကနေ66တော့တတိယဟေရှာယရေလို့ကျွန်တော်တို့ခွဲခြားပြမလိလာနိုင်ကြောင်းတွေးရှိရပါတယ်ဟေရှာယရဲ့တမိုင်းနောက်ခံ historical background လေးကိုအနည်းငယ်ဖော်ပြလိုချင်ဖော်ပြလိုပါတယ် Persian ဘုရင်ကုရုမင်းကြီးဟာဘာဘီလုန်နိုင်ငံကိုအောင်မြင်ပြီးတနှစ်တိတိကျပြီးတဲ့နောက် BC 308
အဲ့ဒီအချိန်မှာဘာဖြစ်လို့လက်အောက်မှာရှိနေတဲ့လူမျိုးတွေကိုအတီးတီးပေါ့နော်သူ့တိုင်းနိုင်ငံနဲ့တူပြန်လွတ်နေပြီဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်ဘာလို့နိုင်ငံမှာလူမျိုးပေါင်းစုံလာရောက်နေထိုင်နေဆိုတာဒီအချက်အပြည့်သိနိုင်တယ်။ဣတရီလလူမျိုးတွေလည်းနေထိုင်တကယ့်တော့အခြားသောလူမျိုးလည်းဣတရီလလူမျိုးကဲ့သို့ပဲဘာလို့နိုင်ငံမှာလာရောက်နေတင်းနေထိုင်ရတယ်။ကျွန်းလိုသမျိုးအမျိုးမျိုးနီလန်းအမျိုးမျိုးအဖုံဖုံအပြည့်ရောက်ရှိကောင်းရောက်ရှိနေမှာဖြစ်တယ်။ဒီအရာကိုကုရုမင်းကတော့538 BCE မှာဘာလို့နိုင်ငံကနေမလို့ကဲနေလို့ကိုရတိုင်းပြီကိုပြန်မာတော့ဆိုမှဆေလွတ်တဲ့အချိန်ကာလဖြစ်တယ်ဒုတိယအချက်အနေနဲ့ယူဒာတို့ကလည်းယေရုရှလင်မြို့ကိုခွင့်ပြုယုံတင်မကသူတို့ကလည်းခွင့်ပြုချင်းခံရဒီတာမကပြန်မာတော့ဆိုခွင့်ပြုချင်းခံရဒီတာမကသူတို့ရဲ့ဗိမာန်တော်ကိုပြန်လဲတိဆောက်ဖို့လေခွင့်ပြုချင်းခံရတယ်ဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်အဲ့ဒီယေရုရှလင်မြို့ဗိမာန်တော်ပြန်လဲပြုပြင်ဖို့အတွက်เนาะခွင့်ပြုယုံတင်တာမကဘူးနေပုခ္ခနေဇာမင်းကနေဗိမာန်တော်ကတိမ့်လာတဲ့ပစ္စည်းတွေကိုလည်းပြန်ပေးပြီးမှလွတ်လိုက်တာဖြစ်တယ်အင်တာမကောင်းမြတ်တယ်ဒီကုရုမင်းကြီးကနော်နေပုခ္ခနေဇာမင်းသူ့ရဲ့ဘိုးဘွားရှေ့ဘုရင်တွေကနေတိမ့်လာတဲ့အကြောင်းလည်းပြန်ပြီးပေးပြီးမှပြန်တော့နင်တို့ယေရုရှလင်မြို့ကိုပြန်မှဗိမာန်တော်ကိုလည်းတိဆောက်ပါသိမ့်ပြီးတဲ့ရွှေငွေရတနာကိုပြန်ပေးတဲ့အပြင်တစ်တွေဝါးတွေကိုလည်းပေးလိုက်တယ်ဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်ဒါကြောင့်မို့ယူဒာတို့ဟာယေရုရှလင်မြို့ကိုတတုပ်ပြီးတတုပ်ပထမအတုပ်ဒုတိယအတုပ်အဲ့လိုမျိုးအတုပ်လိုက်အတုပ်လိုက်ပြန်နေကြတဲ့အခြေအနေကိုကျွန်မတို့သမိုင်းနောက်ခံနေနဲ့တွေ့ရတာဖြစ်တယ်။ကိုရုမင်းဟာယူဒာပြည်ကိုချိဖို့ရန်အတွက်သူကခေါင်းဆောင်တယောက်ကိုပါထည့်ပြီးမှာခန့်အပ်ပြီးမှစေလွတ်တယ်ဆိုတာတွေ့ရတယ်။ပထမဆုံးစေလွတ်တဲ့သူကတော့ဘယ်သူလဲဆိုရှေရုဘာသာဆိုတဲ့လူကိုရှေရုဘာသာကိုခန့်ပြော်မှာသူနဲ့အတူလူနည်းစုတစုကိုပထမအဆုံးယေရုရှလင်မြို့ကိုပြန်ဖို့အတွက်စေလွတ်လိုက်တယ်ယေရုရှလင်မြို့မှာလည်းပဲသူတို့မရောက်ခင်မှာယေရုရှလင်မြို့မှာလည်းပဲဘာဘီလုန်နိုင်ငံကိုသိမ်းသွားတဲ့အခါမှာမပါပဲကြံ့နေတဲ့လူကအချို့တော့တိုင်းနိုင်ငံကိုခိုးလုံပြီးပြန်လာပြော်မှာကိုယ့်ရဲ့ယေရုရှလင်မြို့မှာရှိနေတဲ့လူအချို့လည်းရှိနေပြီရှိနေတယ်ဆိုတဲ့အရာကိုတွေ့ရတယ်အေဂရုဘီကိုထွက်ပြေးသွားတဲ့လူလဲရှိမယ်။ဘာဖြစ်လို့နိုင်ငံကိုတိုင်းသွားတဲ့အထက်မှာမပါဘူး။သူတို့ကပြေးရင်းနဲ့မှအေဂရုနီပြည်ကိုသွားပြီးခိုးလုံနေတယ်။ခိုးလုံပြီးတော့မှပြန်ပြီးမိမိရဲ့ဂျေရုဆလင်မြို့ကိုပြန်လာနေပြီးတော့သူတွေလဲရှိတယ်။ဘတ်ထမတတုတ်ခုနကကုရုမင်းကနော်တဲ့ရှေရှာဘာဇာရှေရှာဘာဇာနဲ့အတူဘတ်ထမတတုတ်ယေရုရှလင်မြို့ကိုပြန်လွတ်လိုက်တဲ့အချိန်မှာထိုလူတွေကယေရုရှလင်မြို့မှာရှိနေပြီဆိုတာကိုတွေ့ရတာကိုဒီမှာတမိုင်းအထောက်အထားအရာတွေ့ရတာဖြစ်တယ်။ဒါကြောင့်မို့ပြန်လာနေတဲ့လူတွေကသူတို့ဒီစောင့်ဝင်နေရဲ့အတွက်ကလည်းယုံရတယ်။နေဖို့ထိုင်ဖို့နေရာကလည်းပဲနော်ရှိနေပြီးသားတွေကိုသူတို့ရဲ့မြေတွေပျောက်သွားတာပေါ့ကွာ။ရခင်နေရတဲ့နေရာမှာကြတော့ဟိုအေဂရုဘီကိုပြေးသွားလူပြန်လာနေပြီးတော့မှသူတို့ရဲ့နေရာကိုယူလိုက်တာမျိုးလည်းရှိကောင်းရှိမယ်။ဒါကြောင့်မို့သူတို့ဟာတစ်ဖက်မှာလည်းအိုးအိမ်တွေပြင်ဆင်ရတယ်။တစ်ဖက်မှာလည်းစာဝတ်နေရေးတွေလုံဆောင်ရတဲ့အတွေ့အကြုံချက်ချင်းဗိမာန်တော်ကိုတော့တီဆောက်ရန်ကြိုးတော့ကြိုးစားတယ်မအောင်မြင်သေးဘူးဆိုတဲ့အရာကိုလည်းတမိုင်းထောက်ထားနေနဲ့တွေ့ရတယ်။ဒါကြောင့်မို့လူနည်းစုဖြစ်တဲ့အတွေ့အကြုံသူတို့ပြန်လာတဲ့လူတွေလူနည်းစုပထမအတုလာတဲ့အခါမှာရှေရှာဘေလာကောင်းဆောင်เนาะရှေရှာဘာဇာ sorry ရှေရှာဘာဇာနော်ကုရုမင်းကလွတ်လိုက်တဲ့ခေါင်းဆောင်နဲ့လာတဲ့လူနဲ့လူတွေကလူနဲ့စုဖြစ်တယ်ဒါကြောင့်မို့အိုးအိမ်ကလည်းတဖက်တီဆောက်ရတယ်စာဝတ်နေရေးကတဖက်ယုံရတဲ့အတွေ့အကြောင်းဗိမာန်တော်အတွေ့အင်မတန်မှယုံကံပြော်မှသူတို့ရဲ့အခြေအနေတော်မှလေတော်တော်စိတ်ပူရတဲ့အခြေအနေတော်တော်စိတ်ပြတ်သွားတဲ့အခြေအနေမျိုးကိုလည်းမြင်တွေ့ရတယ်ဆိုတဲ့အကြောင်းတွေ့ရတယ်ချက်ချင်းဗိမာန်တော်တီဆောက်တာမပြီးဘူးတော်တော်အချိန်ယူရတယ်ဆိုတာကိုတွေ့ရတယ်အဲ့ဒီအချိန်မှာပြန်ရောက်လာတဲ့ယူဒလူတို့အဖို့မျော်လင့်စရာမရှိသလိုပြည့်စုံမှုမရှိသလိုဟာငါတို့လာတာပဲမားသွားသလားဆိုတော့เนาะတုံ့လုံစရာကိစ္စများတွေနဲ့လည်းမိမိရဲ့တိုင်းနိုင်ငံပြန်ရောက်တဲ့အခါမှာအများကြီးရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေကိုမြင်တွေ့ရပါတယ်929 BCE မှာကုရုမင်းဟာနန်းရွနဲ့ရွာဆန့်သွားတယ်ပွဲလွန်သွားပြဲနောက်မှာသူ့ရဲ့သားနန်းတက်လာတယ်သူ့ရဲ့သားကကန်ဘီစစ်ဆိုတဲ့သားကကန်ဘီစစ်ဆိုတဲ့သားပြန်ပြီးနန်းတက်လာတယ်အဲ့ဒီနန်းတက်တဲ့ချိန်ကာလက920 BC မှာနန်းတက်လာတယ်
နန်တက်လာပြန်နောက်မှလည်းပဲ922 BC မှာသူကပြန်ပြီးကွယ်လွန်သွားပြန်哦ကွယ်လွန်သွားတဲ့အခါမှာတိုင်းနိုင်ငံနဲ့အရန်ရှုပ်ထွေးလာတယ်။ဘာကြောင့်မို့လဲဆိုသူအဲ့ဒီနေရာမှာပြန်ယူဖို့ဘယင်မရှိဘူးဆိုတော့ကိုတွေ့ရတယ်။ဒါကြောင့်မို့ဘာဖြစ်လို့နိုင်ငံမှာတဲ့နိုင်ငံရေးတော်တော်ရှုပ်ထွေးနေပြီဆိုရင်ဒီဘက်မှာအဲ့ကနေထွက်လာတဲ့လူတွေကပိုပြီးမျောလင့်ချက်မဲ့နေတယ်ဆိုတဲ့အရာကိုတွေ့ရတယ်။ထိမ့်သိမ့်ဖို့အတွက်အဲ့လိုတိုင်းပြည်ထိမ့်သိမ့်ဖို့အတွက်ဘသူပြန်တက်လာတယ်လဲဆိုရင်ဒါရီမင်းကြီးနန်းပြန်တက်လာတဲ့အခြေအနေဖြစ်တယ်။ဒါကြောင့်မို့ဒုတိယတော့အနေနဲ့ဇေရုဘဗေလကိုဥဆောင်ပြီးတော့ဒါရီမင်းကပြန်ပြီးလွတ်လိုက်တယ်ဒုတိယတော့အနေနဲ့ဘာဘလုန်နိုင်ငံနေကျုံခံနေရတဲ့ဒီအစ်ရီလာလူမျိုးတွေကိုယေရုရှလင်မြို့ကိုပြန်ဖို့အတွက်ပြန်ပြီးစေလွတ်လိုက်တယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့အချိန်နေမှာတော့ယေပရောဟိတ်ယောရှုနဲ့အတူဥဆောင်ပြီးတော့ဗိမာန်တော်ကိုစပြီးတည်ဆောက်နေတယ်ဆိုတာကိုတွေ့ရတယ်ဒါရီမင်းလက်ထက်ဖြစ်တဲ့ယေရုဘပေလာကနေဥဆောင်ဘရမပြန်ဘရမယေရုရှလင်မြို့ကိုပြန်လာတယ်ယေပရောဟိတ်ကယောရှုယောရှုနဲ့အတူဗိမာန်တော်ကိုသူတို့ကစူးစမ်းပြီးပြန်တည်ဆောက်နေတယ်ဆိုတော့သူရတယ်သူတော့လည်းပြီးစီအောင်ဆက်ပြီးမလုပ်နိုင်သေးဘူးသူတို့လည်းလူနေစုရှေ့မှာပထမအတုပ်လည်းလူနေစုမပြီးနိုင်ဘူးဆိုတော့သူရတယ်920 BC မှာတော့ပရောဖက်များယေပရောဟိတ်တို့ကပြန်ပြီးတိုက်တွန်းလို့ဗိမာန်တော်ကိုပြန်တည်ဆောက်ကြမင်းဆိုပြန်ပြီးတိုက်တွန်းခြင်းကိုခံရတဲ့အခါမှာသူတို့ကပြန်ပြီးတည်ဆောက်ကြတယ်။ဒါကြောင့်မို့915 BC မှာဗိမာန်တော်ကြီးဟာပြီးစီးပြီးအနုမောဒနာပွဲကိုခံကြရတယ်ဆိုတဲ့အရာကိုတမိုင်း historical background အနေနဲ့ကျွန်တော်တို့ဒီဟေရှာယ60နဲ့မဆက်ခင်မှာအနည်းငယ်ဖော်ပြလိုတာဖြစ်တယ်ဒီလိုအခြေအနေမျိုးမှာဟေရှာယ60နှစ်ကိုကျမတို့ဟိုဒီ background history ကိုနှလုံးထဲမှာတွင်းစိတ်ကူးရင်မြင်ရောင်ပြုံးမှာပြန်ပြုံးမှာစင်ချင်ခွန်အားယူဖို့ရန်အတွက်ဖြစ်တယ်ဟေရှာယ60နှစ်ခုနကျမဖော်ပြသွားသလိုပြန်လည်တည်ဆောက်ခြင်းနဲ့ဆိုင်တော်ဆုတောင်းချက်တွေဖြစ်တယ်ဒီဆုတောင်းချက်ကဘသူဆုတောင်းနေတဲ့အရာလဲဒီစာကိုရေးနေတဲ့အချိန်မှာရေးနေတဲ့ prophet ကြီးကယေရုရှလင်မြို့ကိုမရောက်သိဘူးဘာဘလုန်နိုင်ငံမှာပဲရှိသေးတယ်ဣရေလတို့လူမျိုးတွေကလည်းအားလုံးမလွတ်မြောက်သေးဘူးအချို့တေကြံတည်တဲ့၃ပုံ၄ပုံလောက်တော့ကြံအောင်မယ်၃ပုံ၃ပုံလောက်ကတည်းကလည်းပထမတော့ဒုတိယအတော့မြဲသွားနေတယ်အဲဒါကြောင့်မို့ဒီဟေရှာယ60နှစ်ကိုရေးတဲ့ prophet ကြီးကအဲ့ချိန်မှာဟိုးဒီဘာဘလုန်နိုင်ငံမှာပဲရှိသေးတယ်ဆိုတော့တွေ့ရတယ်။ဒါကြောင့်မို့သူကဆုတောင်းပေးတယ်။ဣသေလလူမျိုးတိုင်းနိုင်ငံကိုပြန်သွားတဲ့အချိန်မှာဖယားခင်ကဘုန်းနဲ့အတူပြန်၍မရောက်မချင်းကောင်းမွန်စွာတည်ဆောက်ခြင်းမပြီးမချင်းဗိမာန်တော်မပြီးမချင်းဣသေလလူမျိုးအတွက်မနာမနေမရက်မနာစိတ်ပါကိုရောက်တကယ်ပဲဝန်တာထားပြမဆုတောင်းပေးနေတယ်ဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်။ကျွန်တော်ဖတ်ကြည့်မယ်ဆိုရင်ဒီဟေရှာယ60နဲ့အငယ်1မှ5ကိုဖတ်ချင်တယ်ဇီးဟိုမြို့တည်ဟူသောယေရုရှလင်မြို့ဤဖြောက်မှတ်ခြင်းသည်ရောင်ချီကဲ့သို့၎င်းသူဤကဲ့တင်ခြင်းသည်ထွန်းတောက်သောစီမီးခွက်ကဲ့သို့၎င်းမထန်ရှားမီတိုင်အောင်ထိုမြို့အတွက်ငါသည်တိတ်ဆိတ်ငြိမ်သက်စွာမနေရမနေနိုင်ဘူးဟေရှာဒီပရောဖက်ကြီးကပြောနေတာဖြစ်တယ်ငါဟာတိတ်ဆိတ်စွာမနေရဘူးဘာကြောင့်မို့လဲဆိုရင်ဣဒရလလူမျိုးတွေရဲ့နော်ယေရုရှလင်မြို့ပြန်လဲတိဆောက်ဖို့ဖျားခင်ဘုံရောင်ချီတော်ကြီးမထွန်းတောက်မချင်းသူ့မှာမအေးရဘူးဗိမာန်တော်မပြီးမချင်းသူ့မှာမအေးရဘူးပူပန်ပြမပီးစီအောင်လို့ဖျားခင်ဘုံထွန်းတောက်တော်သူ့မြင်ချင်းတယ်ဒါကြောင့်မို့သူဟာဆုတောင်းနေတယ်မနေရဘူးဆိုတဲ့အရာတွေ့ရတယ်။တပားမျိုးသားတို့ဒီအငယ်နဲ့တပားမျိုးသားတို့ဒီတင်းဤဖြောက်မှတ်ခြင်းကို၎င်းရှင်ဘရန်အပေါင်းတို့ဒီတင်းဤဘုံအတေကို၎င်းမြင်ရကြလိမ့်မည်။သာရဖျားဤနှုတ်တော်ထွက်နာမတဲ့နဲ့တင့်ကိုခေါ်ကြလိမ့်မည်။တင်ဒီသာရဖျားဤလက်တော်၌တင့်တယ်တော့ဥယျတင်းဤဖျားခင်ကိုတော်ကံတော်မူတော့မြင်းမြောက်တရပ်ဖူဖြစ်လိမ့်မည်တင့်ကိုစွန့်ပြစ်တော်သူဟူ၍၎င်းတင့်ဤမြေကိုလူစိတ်ညံတော်မြေဟူ၍၎င်းနောက်တဖန်မခေါ်ရ
Then the nga netta do do, then e me di, letta do me hudo amigo, jale mi. A jamu ga ta rapia di, tengo netta do mu e, then e me gole, letta jale mi. Rubio di, apio canyane, letta the kedo, then e taro di, then e letta jale mi. Menglas on lulendi, menglas on the road, the me night, one meow the kedo, then e piata candy. Then I one meow do muli me, and yet thick and ingati patwa. Chepparello, Eroma, a canne, a canne, nema, the bar, new ragale, thing a pian much, eh? Gulagal, champion, a bundle, thing a bondigo, mean to ya lay made, Piata can't got. Jumado ya sudan and go nan yon broma. A pipilla recama, the bar to dig, I think ya pian much, mean to lame, Piat can ya bongole, mean to lame, bong at ye gule, mean to lame. Dajamo, tomorrow a name in Nijazo ye, Payabo suit down jaya, ah, no, dio need a pite, Payabo suit down po a dre, no so need a propagie, sagatan gujaya, ma pite, Tara pian no rotradi, namatin a thing who cotale me. Thing will namatelo. Then Birma Kojali, Pajamo Nama at the look your tata lace or ye. Erma de Idrila Lumiodeha. Ye can own up. Dim ye go soon be kere. Dim ye ha soon be tare. May ma get o soon be chinkayare me so re name a hound shide. Aqua Nama te be me so ready. Soon be taro me di. But do ne la tayam lace or ye. The Jerusalem. Mu ma bien la needed. Jerusalem, Mune, Zio Dong, let her be the ghetto. Let her chin can yare me, so be ma, name at the go be me, lobio ni rabjede. Ye can I yaja had to go, oh, so be tadole, chimney, did it, dresser, bien come, bien be let her quaint be me, so de, a day be chede. Ta did the yaw door to work, take me, so tomorrow yan can zaya rabjede. Eh, juma. The target are on hobu go yan chete luaki duane down yentama yan canzayare. Dodo lebe piat kinga. It relied on Yorubo, Babylon Nangama, John Nine, Horsan Dware Kama. The Jerusalem, you have sumpje tado, mayagedo. Kemoa sumpje tado, mayagedo. Ni a hong, a cheat ni mama. Piat kinga. Jerusalem, you ma. Kai Babylonane, Junkane do the Pianbin Lumia, Broma, Jerusalem, you have Pianbin Supi la Broma, Zion down a letter chan, Zion downs were Piatin bones on my pete, down a Pianbin letter me, the Roda, Pete Zion down her, Jerusalem, you, some Pietachin can yard the Roda me her, Pian Broma, the Roda and a letter me, so that Namate, you hung on a Broma, you de, any new a de go lebe. No namate a tegu beme. Eri namateka senyan omye sumje domye hudo namahango be pyewe letta domye hu name a de beme. Name a de namega letta domye. Yekenga name a hangado sumje tado me. Akuaro letta domye. So re name a tegu beme lupioni da piede. Zio down the road da niyama. Piata kenga. A ya wam yame. Zion down the road, I go, yan, gombu, me, piatin, yan, jinam, eh, goodo, no, some pietare, mean it, Zion down the road, I got a letter be, so that, no, a yan, jin, news, ya, gowner, chinney, go, do ya, my piate, a jumbo, piata, kenha, Zion down, Jerusalem, mu, yo, dama, mu, song, go, let hardy, so that, ya, go, do ya, Emma, a kang, a blama, do ya, le, so yan, then it tarap ya, oo ye, then it all, oo ye. Then he piat and kind of mood or me meow the repute ye think was some be a dog to hear them yego. Sing and dom ye we look out now the pamacoya. Tending and net that dom ye, they eat me the letter dom ye we meet the yammy. A dumb what harapia out then, tarapia the tingle net that dom ye, them yego let letter me. Lubio, the apioganyan and letter the ghetto, Lubiore. No letter the ghetto, jammy letter ma ba. No get then, champ. Two thou do see me quack ghetto, matin shammy down, two mule drangadi, they say swammy ya. Pajang lays when they say swan, name is when payata can, dee jumado go, some pietade at chain my door, they say swan, name my pete, dodo le payata can go, they say swan, money po, jumado go, chee shoe, brama, gounty, beanie po, a dread. No, jumado got mead, suit down, brama,
ဖျားတင်ရှိမှာတိုးဝင်ရအောင်ဆိုမှာပရောဖက်ကြီးကပြောနေတာဖြစ်တယ်။ဒါပထမအပိုင်းဖြစ်တယ်။ဒုတိယအပိုင်းအနေနဲ့အခန်းငယ်6ကနေ9အထိကိုတွေ့ရမှာဖြစ်တယ်။အိုးယေရုရှလင်မြို့နေညမပြတ်တိတ်ဆိတ်စွာမနေရတော့လူဆောင်တို့ကိုတင်ဤမြို့ရိုးပေါ်မှာငါထားပြီတဲ့။အဲ့ဒါမှလူတို့ကိုတင်ဤမြို့ရိုးပေါ်မှာငါထားပြီလို့ပြောတယ်။ဒါဖျားတင်ပြောတာဖြစ်တယ်။နေညမပြတ်တိတ်ဆိတ်စွာမနေရတော့လူဆောင်တို့ကိုတင်ဤမြို့ရိုးပေါ်မှာငါထားပြီ။ဖျားတင်ကသူ့ရဲ့အဆောင်ကိုညို့ညို့အပေါ်မှာထားတယ်တဲ့။ဒါဖျားတင်ကျွန်မတို့ကိုကြိရှုနေတာဖြစ်တယ်။ယေရုရှလင်မြို့ကိုကြိရှုနေတာဖြစ်တယ်။ဒါကြောင့်မို့တိတ်ဆိတ်စွာမနေနဲ့ကျွန်မတို့ဆုတောင်းရအောင်ဆိုမှပရောဖက်ကြီးကပြောနေတာဖြစ်တယ်။အဲ့ဒီသာရဖျားကိုအောင်းမေစေတော်သူတိတ်ဆိတ်စွာမနေကြနဲ့ယေရုရှလင်မြို့ကိုအမြဲတည်တော်မူမြေကြီးပေါ်မှာချင်းမောစရာအကြောင်းဖြစ်စေတော်မူမိတိုင်အောင်ဖျားတခင်ကိုအငြိမ်မနေစေကြနဲ့အဲ့ဒီအရာကိုခုနကျွန်မတခါလဲပြောပြီးပြီဖျားတခင်အငြိမ်မနေစေနဲ့ဆိုတာဒီအမြဲတမ်းကြည့်ရှုပါဒီဂျေရုဆလင်မြို့ကိုကြည့်ရှုပါဆိုပြီးမှပြောနေရမယ်အမြဲတမ်းဆုတောင်းနေရမယ်ဆိုတဲ့အချက်ဖြစ်တယ်အထူးတစ်ဖြင့်ဒီကျမတို့ဟိုဘယ်နေရာမှာတွေ့ရတယ်လဲဆိုရင်မဿဲအခန်းကြီးလူကာအခန်းကြီး16မှာပေါ့နော်လူကာအခန်းကြီး16မှာဆိုးညက်တဲ့တရားသူကြီးမတရားတော့တရားသူကြီးရဲ့အကြံကိုတတိပြုကြပါတဲ့အမျိုးသမျိုးမှာမဟုတ်ဆိုးမတယောက်ကသူ့ကိုမတရားအနိုင်ယူတဲ့လူကိုဟိုဒီပြန်ပြီးလက်တုံပြန်ပေးဖို့အတွက်ဒီမတရားတော့တရားသူကြီးကိုနေတိုင်းသွားပူဇော်တဲ့အခါမှာတရားသူကြီးကမနေနိုင်ပဲတရားပြင်ဆင်ပေးတကယ်တော့เนาะအဲ့ဒီအရာကိုတတိယပါဆိုမှလူကအခန်းကြီး section အငယ်တင့်မခွနဲ့မှာအခန်းငယ်6မှာအတိအကျပေါ်ပြထားတယ်မတရားတော့သူထိုတရားသူကြီးရဲ့အကြံကိုမတ်ကြတော့ထိုနည်း၎င်းပရောဖက်ကလည်းယေရုရှလင်မြို့သူမြို့သားနဲ့တကွအဲ့ဒီယေရုရှလင်မြို့ရိုးမှာဖျားခင်ကိုတိုင်ထားထားတဲ့အဆောင်ကိုတိုင်တုံခွန်အားပေးနေတာဖြစ်တယ်ကျွန်မတို့ဟိုကျွန်တော်တို့ဆုတောင်းရအောင်ဘုရားတခင်ကိုအငြိမ်မနေစေနဲ့ဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်ပရောဖက်ကြီးကဘုရားတခင်ဂတိတော်မကြမီပြည့်စုံတော့မင်းဆိုတဲ့အရာကောင်းကောင်းသိတယ်ပြည့်စုံလာတာနဲ့အများလူတွေပြန်ပြီးတော့မှလည်းပဲเนาะဒီကင်းဆောင်ကြီးကဘုရားရဲ့ဂတိတော်ပြည့်စုံလာမှာကိုလည်းသိတယ်မျိုးကိုလည်းစောင့်တယ်ပရောဖက်ကြီးကလည်းတည်တယ်မျိုးကိုလည်းစောင့်နေဖျားထင်အော်ဟစ်ဖို့ရောက်လာတဲ့ပထမတုတ်ဒုတိယအတုတ်ကိုလည်းတတိနဲ့ကြည့်ရှုဖို့ဒီလူအားဖြင့်ယေရုရှလင်မြို့ကြီးဟာကဘာပေါ်မှာကဘာမြို့တော်ဘယင်မကြီးဖြစ်လာဖို့အတွက်မျော်လင့်နေတာဖြစ်တယ်ဒီအရာပြည့်စုံခြင်းမရှိမီတိုင်အောင်ငါတို့ငြိမ်ငြိမ်မနေကြဆိုဆုတောင်းရအောင်ဖျားလည်းအငြိမ်မနေစေရဘူးဆိုပြီးမှပြောနေတဲ့ဆုတောင်းချက်ကလေးကိုတွေ့ရမှာဖြစ်တယ်ဒီလိုဒီတိုင်းနိုင်ငံကိုပြန်ရောက်လာတဲ့အခါမှာဖျားတခင်ကဘာပြောထားလဲဆိုရင်အငယ်ရှစ်မှာသာရဖျားကတင်းဤရန်သူကိုတင်းဤစပါးနဲ့နောက်တပံမကြွေးရတင်းဒီစူးစား၍လှုပ်တော်စပြည့်ရီကိုတပားအမျိုးသားတို့လည်းမတော့ရတဲ့ဖျားတခင်ကပြောဒီတခါတော့တင်းတို့ကိုပြန်လဲခေါ်ဆောင်လာခြင်းဒီတင်းတို့စိုက်ပြိုးတော့အစာအစာကိုသူတပားကိုမကြွေးစေရတော့ဘူးတင်းတို့စိုက်တဲ့အစာကိုကိုလှုပ်တော်လက်ကိုကိုလှုပ်နဲ့ကိုလက်နဲ့လှုပ်တော်အစာကိုကိုယ်တိုင်စားရမယ်ရန်သူတွေကိုမကြွေးမွေးတော့ဘူးယေရုရှလင်မှာဝမ်းမြောက်ဝမ်းသာစွာဖြင့်ပြန်ပြီးမှသိမ်းဆီးမယ်ဆိုတဲ့အရာကိုဖော်ဆောင်နေတာဖြစ်တယ်။အဲကြောင့်မို့ချက်တော်ညီကိုမောင်နှမတို့ကျမတို့ဒီလောကမှာသတင်းတွေနားထောင်မယ်ဘေးပတ်ဝန်းကျင်ကိုကြည့်မယ်ဘယ်အရာမှမျောလင့်စရာအကြောင်းမရှိဘူးစိတ်ပျက်စရာအားငယ်စရာတွေပဲဖြစ်တယ်။သို့တော်လည်းကျမတို့ကနေညမပြတ်ဒီပရောဖက်ကြီးစိတ်ပူပန်တကယ်တော့ဟာဖျားထင်ကကျမတို့ကိုပြန်ပြီးကောင်းအောင်ဖျားတခင်ရဲ့အံ့ဩဖွယ်ရာတကူတော်နဲ့အညီပြုပြင်ပေးမှတည်တယ်ဒါပေမဲ့အဲ့ဒီကောင်းအောင်ပြုပြင်ပေးမဲ့အခြေအနေမရောက်ခင်လေးမှာကျမတို့အိပ်ပျော်နေတော့သူမဖြစ်ဖို့ဖျားတခင်ကိုအမြဲတမ်းတောင်းလျှောက်ဖို့လူကအခန်းကြီး section အငယ်တက်မှာခုနှစ်မှာဖော်ပြထားတော့တရားသူကြီးတောင်မှမတရားတဲ့တရားသူကြီးတောင်မှမဟုတ်ဆိုးမှအကျဉ်းကျဉ်းနေစင်ကူညီပေးပါလှုပ်ဆောင်ပေးပါလို့လာပြောရင်မနေနိုင်ပဲဟာငါထပြီးမှသူ့ရဲ့အမှုကိုငါလုပ်ပြီးမှရတော့မယ်ဆိုတဲ့အခြေအနေမျိုးထိတန်အောင်ကျမတို့စုတောင်းနေဖို့ပဲလိုအပ်တာကိုတွေးရပါတယ်နောက်ဆုံးအပိုင်း10နဲ့7နဲ့
Sorry, အခန်းငယ်ကိုစပားကိုရိတ်တော်သူကိုလည်းကိုယ်တိုင်စား၍ထာဝရဘုရားကိုချီးမွမ်းကြလိမ့်မည်။စပစ်တီးကိုတိန်တော်သူတို့သည်ငါဤတန်ရှင်းရာတတိုင်းတော်အသွင်း၌စပစ်ရည်ကိုတောက်ကြလိမ့်မည်ဟုတကိုးကြီးတော်လက်ရာလက်ယုံတော်ကိုတိုင်တင်၍ကြိမ်တော်မူပြီ။တင်လှုပ်ဆောင်တဲ့အစားအတောက်တင်ကြိုးစားပြီးတော့မှလှုပ်ဆောင်တဲ့စပစ်ရည်ကိုတပားသူကိုလည်းမတောက်စင်ရဘူး။တင်ကိုယ်တိုင်စားတော့ရမယ်လို့အငယ်ကိုမှဖော်ပြထားတယ်။စပားကိုရိတ်တော့တူတူကိုယ်တိုင်စား၍လို့ပြောထားတာကိုတွေ့ရတယ်။ဒီအရာဟာဖျားခင်သရိုးသားနဲ့သရိုးသမီးပြန်ပြီးထိမ်များတော့တကယ်ပဲလက်ထက်တော့မြေအစ်စ်မှာသူ့ရဲ့လူမျိုးတော်တွေကိုဝမ်းမြောက်စွာဖြင့်ကြည်နူးစွာဖြင့်ပြန်လေကျေးဇူးပြုမဲ့အခြေအနေကိုဂတိပေးထားတာကိုတွေ့ရတယ်။ပြန်ပြီးတော့မှချိန်ဆထားတယ်ဆိုတဲ့အရာဟာတကယ်ပဲတည်စေမယ်တကယ်ပဲဖြစ်မြောက်ခြင်းကိုပေးမယ်ဆိုတဲ့အရာကိုတွေ့ရတယ်အခန်းငယ်30နဲ့7နဲ့အဆုံးပိုင်းပေါ့နော်နောက်ဆုံးတတိယအပိုင်းကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်မြို့တကားမှာထွက်ကြထွက်ကြလူများတို့အဖို့လမ်းနေပြင်ကြမြေဖို့ကြဖို့ကြကြောက်များကိုပယ်ရှင်းကြလူများတို့အဖို့အလံထူကြမြေကြီးစွန်းတန်အောင်ထာဝရဘုရားမိန့်တော်မူဒီကတဲ့ကိုကဲ့တင်တော်သူဒီလာဤမိမိခံထိုက်တော်အခတည်းမိမိ၌ပါလက်ဆုလက်တော်ဒီရှေ့တော်၌ရှိ၏ဟုဇီယုံတို့သမီးကိုပြောကြလောသူတို့သည်တန်ရှင်တော်သူထာဝရဖျားရွေးနှုတ်တော်မူတော်သူ၍၎င်းတင်ဒီသူတပါးမစွန့်ပြင်စီပြန်တော်မြုပ်၍၎င်းသမုတ်ခြင်းကိုခံရလိမ့်မည်ထွက်ကြထွက်ကြရတဲ့လူများအဖို့ဖွင့်ကြရလို့ပြောထားတယ်ဆန်လန်24ခုမြောက်တော်ဆန်လန်ခွနဲ့မှာလဲတကားကိုမကြတကားရွက်ကိုမကြထာဝရတကားကိုဖွင့်ကြရလို့ဖော်ပြထားတယ်ဒီအရာဒီဖျားတခင်အကျိုးဆိုခြင်းဖြစ်တယ်เนาะနောက်ပြန်လာမဲ့ကိုရဲ့လူမျိုးတော်တွေရှိနေတယ်ရောက်နေတော့သူတွေကထွက်ပြောမှနောက်လာမဲ့ကိုရဲ့ဆွေမျိုးမိထားယေရုရှလင်မြို့ကိုပြန်လာမဲ့เนาะအစ္စရေလလူမျိုးအကျိုးဆိုဖို့ရန်အတွက်ထွက်ပြောမှမြို့ပြင်ကိုထွက်ပြီးလမ်းနေပြင်ဆင်ကြပါလို့ပြောနေတာကိုတွေ့ရတယ်မြို့မြေကြီးစွန်းတန်အောင်ထာရဖျားမိန့်တော်မူလေမြေကြီးစွန်းတန်အောင်ဆိုတဲ့အရာကိုကျွန်တော်တို့ပြန်ပြီးဆင်ခြင်မယ်ဆိုရင်ဖျားတခင်ကဘာဘလုန်နိုင်ငံကိုတင်သွားတဲ့အခါမှာဣစ်ရေလမြို့တွေဟာတိုင်းနိုင်ငံအသီးတီးကိုပြန့်လွင့်သွားတယ်ဒါကြောင့်မို့ပြန်လာကြမြေကြီးစွန်းတန်အောင်ဒီဖျားတင်ပြန်ပြုံးမှခေါ်ယူနေတဲ့အတန်ကိုတွေ့ရမှာဖြစ်တယ်။တော့ကျမတို့ဘယ်နေရာကိုကျမဖတ်ကြည့်မလဲဆိုရင်တရားဟောရာကျမ်းအခန်းကြီး30အငယ်4ကိုကျမတို့ဖတ်ကြည့်ရအောင်အခန်းကြီး30အငယ်4တရားဟောရာကျမ်း တရားဟောရာကျမ်းအခန်းကြီး330အငယ်လေးတင်ဤလူအချို့တို့ဒီမိုးကောင်းကင်အဝေးဆုံးနဲ့အရက်တို့နင်ထုတ်ချင်းကိုခံရတော်လဲထိုအရက်မှတင်ဤဖျားခင်ထာဝရဖျားတင်ယူဆောင်ခဲ့တော်မူလိမ့်မည်အဲ့မှာဖျားခင်ကိုယ်တိုင်ကောင်းကင်အဝေးဆုံးနေရာအရက်ကိုနင်ထုတ်ခဲ့ပြီးပြီအခုကတော့ပြန်ပြောမှလာဖို့အတွက်မြေကြီးစွန်းတန်အောင်ထာဝရဖျားမိန့်တော်မူဒီကလို့ပြောနေတာကိုတွေ့ရတယ်။တင့်ကိုကဲ့တင်တော်သူဒီလာပြီးကဲ့တင်ပြီးပြန်ပြီးလာယေရုရှလင်မြို့သူမြို့သားဇီးအောင်တောင်းနဲ့လက်ထပ်ဖို့အတွက်နော်ယေရုရှလင်မြို့တရိုးသမီးဒီအခုအချိန်မှလက်ထပ်မဲ့အချိန်ဖြစ်ပြီးဒါကြောင့်မို့ကောင်းကင်အဝေးဆုံးအရရမှနင်ထုတ်ချင်းခံရတဲ့လူပြန်လာပါဆိုပြီးမှပြောနေတာကိုတွေ့ရတာကိုကျမတို့ဟေရှာယမှာတွေ့ရတကယ်လို့တရားဟောရာကျမ်း34မှာလည်းတွေ့ရတယ်ဆာလံ94မှာလည်းတွေ့ရတယ်တို့ဖြစ်၍ဂုံကျေးစုတော်အပေါင်းကိုဇီယုံမြို့တကားဝမှာအကျွန်ုပ်ပြညွန်ပါမည်ကဲတင်တော်မူခြင်းကျေးဇူးကိုအမိပြု၍ဝမ်းမြောက်ပါမည်လို့ပြောထားတာကိုတွေ့ရတယ်ဇီယုံမြို့တကားဝမှာအကျွန်ုပ်ပြညွန်မယ်ဇီယုံမြို့ဒီယေရုရှလင်မြို့မှာရှိတယ်။အဲတော့ဇီယုံတောင်းဇီယုံမြို့ဒီသရိုသားနဲ့သရိုသမီးဖြစ်တယ်။ပြန်ပြီးမှဖျားခင်နာမအသက်ပေးတယ်။လက်ထပ်တော်မြေဖြစ်ဖို့ရန်အတွက်
အဲ့မှာဖော်ပြထားတော့တွေ့ရတယ်တရားဟောရာကျမ်းခန်းကြီး7အငယ်9မှာလဲထိုအရ၌သင်တို့ဖျားခင်သာရဖျားရှေ့တော်၌စားရကြမည်ပြုလေဓမြတို့၌သင်တို့ဖျားတခင်သာရဖျားကောင်းကြီးပေးတော်မူသည်ဖြစ်ကိုယ်တိုင်မဆ၍အိမ်သူအိမ်သားတို့သည်ရှင်လန်းကြရလိမ့်မည်လို့ဖော်ပြထားတယ်ဒါကြောင့်မို့ဖျားခင်ယေရှုပြန်ပြုတဲ့အခါမှာကိုကတော့နည်းနည်းပဲလုပ်ပေမဲ့များများစားရတယ်နည်းနည်းပဲစိုက်ပေမဲ့အများကြီးရိတ်သိမ်းရတယ်ဖျားတခင်အခွင့်မပေးဘူးဖျားတခင်ချိန်လိုက်တဲ့အခါမှာကျတော့ကိုယ်စိုက်ထားတဲ့အများကြီးတော့ရိတ်ရတယ်စားခန်းကြီးမှာရန်တူလာပြီးစားလိုက်တယ်သိန်းခန်းကြီးမှာရန်တူတွေသိမ်းသွားတယ်ဒီအရာတွေကိုကျွန်မတို့ဆင်ခြင်ဖို့လိုအပ်တယ်ဒါကြောင့်မို့ဖျားတခင်နှလုံးနာခြင်းဖို့ဖျားတခင်စိတ်ပြတ်သွားတဲ့အမှုတွေကျွန်မတို့မပြုတ်မင်ဖို့ပဲအင်မတန်မှအရေးကြီးတာကိုတွေ့ရတယ်ဖျားတခင်ကအခုအချိန်မှာတကယ်ပဲဟေရှာယတွေကလည်းဟေရှာယထဲမှာတွေ့ရတယ်ပရောဖက်ကြီးတွေကလည်းဆုတောင်းမှာဖျားတခင်ရဲ့နှလုံးရယူဖို့အတွဲဆိုပြီးမှဒီအခန်းကြီး62မှာတက်ကနေဘရမ12ထိကိုတွေ့ရတယ်အငယ်12နောက်ဆုံးတပိုက်ကိုအတူတကွဖတ်မယ်သူတို့ဒီတန်ရှင်တော်သူသာရဖျားရွေးကောက်တော်မူတော်သူဟူ၍၎င်းတင့်နေသူတပါမစွန့်ပြစ်စီပင်တော်မြုပ်ဟူ၍၎င်းတမုတ်ချင်းကိုခံရပြီပြန်ပြီးစီပင်တော်မယ်သူများရဲ့နှုတ်ရှာပါဇက်အတီးတီးကနေမှဟာကဘာပေါ်ရဲ့မြို့တော်မှာဘီရင်မကြီးပဲဆိုမှတမုတ်ရတဲ့အဆင့်တီဖျားတင်မှာပြန်ဘုရမစီပင်ဝါပြောစီမယ်ဆိုတဲ့အရာကိုတွေးရှိရတာဖြစ်ပါတယ်ဒါကြောင့်မို့ချက်တော်ညီကိုမမတို့ကျွန်တော်ကျမတို့ဟာဖျားတခင်ရဲ့နာမတဲ့ပေးချင်းဖျားတခင်ကိုယ်တိုင်တင့်တယ်တဲ့ဥရစ်ပေးချင်းခံရမယ်သူများဖြစ်ပါတယ်အငယ်3မှာအချက်4ချက်ကိုတွေ့ရမယ်တင့်ဒီဖျားတခင်လက်တော်၌တင့်တယ်တော့ဥရဲ့နာပရမနှုတ်တော်ထွက်နာမတဲ့တင့်ဤဖျားတခင်ကံတော်မူတော့မင်းမြောက်တရဖူဖျားတခင်လက်တော်၌တင့်တယ်တော့ဥရဲ့မင်းမြောက်တရဖူဖြစ်တယ်ကျွန်တော်ကျမတို့ဟာဖျားခင်နှုတ်တော်ထွက်နာမတဲ့လေကျမတို့ခံရမယ့်သူတွေဖြစ်တယ်ဖြောင့်မတ်တော်သူများဒီရှင်ပြန်အပေါင်းတို့ဒီတင်းဤဘုံအတေကိုမြင်ကြရလိမ့်မယ်ထို့အရာအဖြစ်လူအပေါင်းတို့ဟာဖျားခင်ရဲ့ဘုံကိုကျွန်တော်ကျမအဖြစ်မြင်တွေ့ရမှာဖြစ်တယ်ဆိုတဲ့အကြောင်းကိုဝေမျှလိုတာဖြစ်တယ်ရောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေဝိညာဉ်တော်ဖျားရှင်Then Nina she missing town right day on the pendulum